အဲအနုပညာသက်တမ်းပေါ့နော်၈နှစ်လောက်ကရှိပြီသူတို့တွေအဲ့လိုမျိုးတင်တာလေးဆိုတော့သဘောကျတယ်ကြည့်တယ်ပေါ့နော်ဟိုဂျာနယ်တွေပိုင်းမှာပိုင်ရောအဲ့လိုရမ်းပျော်လာလို့ရှင်းနှစ်လောက်တော့ရှိပြီအဲ့အနုပညာသက်တမ်းပေါ့နော်၈နှစ်လောက်ကရှိပြီအမှတ်တရတော့ဘယ်လိုပြောရမလဲကိုဗီဒီယိုတစ်ခက်တစ်ခါတော့အဲ့လိုဗီဒီယိုတွေအရန်ကောင်းတဲ့အချိန်တော့အရန်ရိုက်ခဲ့ရတယ်ပေါ့နော်အရန်ရိုက်ခဲ့ရတယ်တချို့ဟိုပရိသတ်တွေလည်းသိပါတယ်အတိအမှတ်ပြတဲ့ပရိသတ်တွေလည်းအများကြီးရှိပါတယ်ပေါ့နော်နေတွေတွားရင်လည်းသိတယ်အဲ့လိုမျိုးဆိုဟိုဗီဒီယိုကားတွေရိုက်ကောင်းတော့အဲ့လိုခက်ကောင်းတော့အရန်ကိုရိုက်ခဲ့ရတဲ့သူတွေမှပါပေါ့နော်အဲပြီးတော့ရုပ်ရှင်ကားကြီးတွေဆိုလည်းအဲ့တုန်းကတော့အဲ့လိုလို2လတကားတို့ပါတို့အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးတွေလည်းရိုက်ခဲ့ရတယ်ပုံမှန်ရိုက်ခဲ့ရတယ်ပေါ့နော်ဆိုတော့ကိုအတွက်အဲ့လိုအမှတ်တရဖြစ်စေရမယ့်ကားတွေကတော့အဲ့လိုအများကြီးရှိရပေါ့ဟုတ်ဒီဘက်ကတော့ပိုလွယ်တယ်အပုံမှန်လင်းပြောရပေါ့နော်ဟို Facebook မှာအဲ့လိုမျိုးပေါ့နော်အောင်မြင်အောင်ကြောကြောင်လုပ်တဲ့သူတွေဆိုရင်တော့အဲ့လိုပို့ပြီးတော့ပောက်တာမြန်တာပေါ့နော်ဆက်တို့ခက်တုံးကဆိုရင်လေအဲ့လို Facebook ကိုလည်းအရင်တေးသေးချာချာအဲ့လိုကြီးတွေလည်းလူတိုင်းအဲ့လိုမျိုးအခုလောက်မတုံးကြသေးဘူးပေါ့နော်အဲ့ခေတ်တုန်းကမတုံးကြသေးဘူးဆိုတော့အရန်စူးစမ်းရတာပြီးရင်အဲ့လိုမီဒီယာတွေပေါ့နော်မီဒီယာတွေအင်တာဗျူးလာမှဂျာနယ်တွေမှပါမှအဲ့လိုမျိုးဒီအနုပညာရှင်ကဟိုလူသိတာပေါ့နော်ဒီလောက်ထိဒီဆိုရှယ်မီဒီယာအဲ့လောက်ထိမတုံးကြသေးဘူးပေါ့နော်အဲ့တော့ကိုရီးယားအဲ့လိုမျိုးဟိုဂျာနယ်တွေပိုင်းမှပိုင်ရောအဲ့လိုရမ်းပျော်လာအဲ့လိုအဲ့လိုဂျာနယ်တွေကိုဂျာနယ်ထွက်ပြီးဆိုလေအဲ့လိုမီဒီယာတွေကလာပြီးတော့ဒီမှာဂျာနယ်တွေမှပါလာပြီးဆိုပြီးတော့အဲ့လိုလာပေးတာလေပြီးရင်တွေ့လို့ပြိသက်တရားဂျာနယ်ဝယ်ပြီးတော့ဟိုပြပါเนาะဂျာနယ်လေးဝယ်ပြီးပြတာဒီမှာအာကိုယ့်ရဲ့ပုံပါတယ်ကိုယ့်ရဲ့အင်တာဗျူးပါတယ်ဆိုရင်ဒါအဲ့ခေတုန်းကဒါအရန်ကြည်နူးပြီးအရန်ပျော်ခဲ့ရတဲ့ feeling နေပေါ့เนาะအဲ့လိုမျိုးအရန်စူးစမ်းရတယ်ပြီးတော့အလုပ်ဆိုရင်လည်းအဲ့လိုအနုပညာဆိုရင်လည်းတေးချစူးစမ်းရတယ် item တွေရောပေါ့เนาะအကုန်လုံးဟိုအရာရာရောအဲ့လိုမျိုးအရန်ကိုတေးချစူးစမ်းရတယ်အဲ့လိုအောင်မြင်ဖို့ဆိုတာအဲ့လိုတော်ရုံမလွယ်ဘူးပေါ့เนาะအဲ့လိုမျိုးခေကိုမိလိုက်တယ်မိလိုက်တယ်ဖြစ်တဲ့အတွက်ကိုအာဒီဘက်ခင်းနဲ့ကြာရင်တော့ဒီဘက်ခင်းနဲ့ကြာရင်တော့အဲ့လိုနည်းနည်းလေးတော့ကွာနေရပါတော့เนาะဟုတ်ဒါကလေလေခက်တရတခင်းနဲ့တခင်းမတူဆိုတော့ဒါဟိုဟိုရောအတုံးစားတို့ဖြတ်တဲ့နဲ့ခင်းနဲ့အခုခင်းနေရလဲအဲ့လိုမျိုးမတူလေမတူဆိုတော့ဟိုဘယ်လိုပြောရမလဲဒါသူ့ခက်သူ့ခါကိုလိုက်ပြီးတော့လဲဒီလိုမျိုး trend နေရဖြစ်သွားရလို့ပဲသူဆက်ကတော့ထင်ပါတယ်ဟုတ်ဘလို့မမြင်ပါဘူးသူတို့ဒါတော်လို့ပေါ့နော်တော်လို့ပရိသတ်ကလက်ခံလို့သူတို့ရဲ့ performance ကအရန်ကောင်းတာအရန်ကောင်းတဲ့အတွက်ပရိသတ်ကလက်ခံလို့သူတို့အားပေးတာပေါ့နော်အဲ့လိုမျိုးလို့ပဲမြင်ပါတယ်ဘာလို့ဆိုအနုပညာချို့အားတွေအားတွေကလည်းဒါ performance တစ်ခုအနေနဲ့အားလုံးကကြည့်နေကြတာဆိုတော့ဒါသူတို့တွေတော်လို့သူတို့မှလည်းသူတို့ပရိသတ်နဲ့သူတို့ရှိလို့သူတို့အားပေးတဲ့သူတွေရှိလို့သူတို့တွေဒီလိုနေရာကိုရောက်လာလို့ပဲသွန်ဆက်ရောမြင်ပါတယ်ဟုတ်သူတို့တွေအဲ့လိုမျိုးတင်တာလေးဆိုရင်တော့သဘောကျတယ်ကြည်တယ်ပေါ့နော်ကြည်တယ်အဲ့လိုလေးဟိုကိုသဘောကျတဲ့အရာပေါ့ကိုသဘောကျတဲ့ဟာလေးဆိုရင်တော့အားပေးပါတယ်ဟုတ်ကြည်ပါအားကိုသဘောကျတဲ့ကြည့်ဖြစ်တဲ့ Facebook ဆက်ပြီးတော့ရှိလားရှိပါတယ် Facebook ဆက်လीတော်တော်များများကိုကြည့်ဖြစ်ပါတယ်ဟုတ်ဟိုဟာလေးဆက်ကြတော့လေအဲ့လိုတခြားသူတွေတော့မသိဘူးပေါ့နော်ဆက်ကကြတော့ဒီ၃ဆက်ရဲ့ခံယူထားတာဒီဆိုရှယ်မီဒီယာကို၃နေရာဆက်ရဲ့ပရိသတ်တွေနဲ့အဲ့လိုလုံးဝပြတ်တော့မတော်အောင်ပေါ့နော်အားအကြောင်းမလို့ဟိုသူတို့တွေနဲ့အဲ့လိုမျိုးသူတို့ပြောတဲ့ဟာလေးတို့တင်ပေးတယ်အဲ့လိုဖန်နေနဲ့စကားပြောတယ်ကွန်မန့်လေးတွေပေးတယ်ပေါ့နော်အဲ့လိုမျိုးတွေအတွက်အဲဒီကအဲ့လိုမျိုးအနေနဲ့ပဲတုံးပါတယ်ဘာလို့ဆိုဟိုကားရိုက်တရားလဲဟိုးဟွားလိုမျိုးအရင်မရှိတော့တဲ့အတွက်ကိုယ့်ရဲ့ကားတွေကိုပရိသတ်တရားအဲ့လိုအများတန်းလဲကြည့်မနေနိုင်တော့ဘူးပေါ့နော်ထွက်တဲ့ကားတိုင်းကိုလည်းဟိုးတော့ကတော့အဲ့လိုမျိုးတွေမရှိတော့ဘူးဆိုတော့ကားအရေးအတွက်တည်းကအရန်နဲလာတာဖြစ်တဲ့အတွက်ပေါ့နော်အားကြောင့်မလို့ဒီကိုကအဲ့ကကိုကားကိုလည်းပြိသက်ကမကြည့်ရတော့ဘူးပြီးတော့ကိုကလည်းဒီဆိုရှယ်မီဒီယာမှာလည်းမရှိတော့ဘူးဆိုကိုပြိသက်တည်းကမေ့သွားမှာပေါ့နော်အားကြောင့်မလို့ဒါကိုကိုချစ်တဲ့အဲ့လိုချစ်တဲ့ခင်တဲ့ပြိသက်တွေအတွက်ဒါကသုံးစားရတော့သုံးပေးနေတဲ့သဘောပါပဲဟုတ်